ลาวิปดีเนี่ยเจ้าเนี่ยขามาพยาดามาเป็นผู้เอรลีเนี่ยคือรสนามาไหมสมัยอุสระอากูตัวจะอุ่นยีเนี่ยมาขอบูนะกูเล่าเรื่องมาขอบูบีบูนากายเป็นดูกายกับผู้มาไหมอิสระผู้สิเรนี่รอกาจีอาลูกเอาเนี่ยสิเรมาเอาเนี่ยลูกเนี่ยสิเรเขาเนี่ยดูจอมพิวพี่รักเขาเนี่ยดูกับเสือดูกับยาวมันเตจานเอร่ากูอากูตัวจอมลูกเสือจามไอ้สุเอ็นไอ้เจ้าเดียวไปดีนายงามาด้วยเนี่ยสุเอ็นจะนายงามตัวด้วยออกมาไปเป็นนายงามาลงมาเรามาหอบมาลงสุดดูดีแบบนี้เนี่ยอาเป็นจีไรเนาะแต่การเงินจีเรนี่ตุรุมีตาสุการอบยันนามสิบตายาเรนดูเอามีအတွေ့အဝင်ကြည့်တဲ့အခါကျတော့တပူဟူလိုက်နေတာလေအများကြီးပဲအပြင်မှာအပြင်တော့ကျဉ်းနှံဆရာဖြစ်တော့လေနော်အတွေ့အကြုံနော်ရှုပ်ထွေးနေကြတာအဲ့တော့ဒါတွေကလောကရဲ့လောကတားဝစီန်လို့ပဲတွေ့တဲ့နေပေါ့ဟိုဒီဒီတွေ့လိုက်လို့ရှိရင်ကိုကိုသိငယ်စိတ်တွေပဲဖြစ်သွားလိမ့်မယ်သိငယ်စိတ်တွေပဲဖြစ်သွားလိမ့်မယ်နိုင်ငံနဲ့လည်းမဆိုင်ဘူးဘဝနဲ့လည်းမဆိုင်ဘူးရတာတဲ့ဘဝခုနပြောတယ်နော်ကိုရတာတဲ့ဘဝဘဝအကောင်ဘဝအကောင်နဲ့မှလူဖြစ်နေတယ်ဥပ္ပိသမတိပြည့်စုံတယ်ဂတိသမတိပြည့်စုံတယ်လူဖြစ်တယ်အဲဒါခေကလာဆိုတာကောင်းတဲ့အချင်းရှိတယ်မကောင်းတဲ့အချင်းရှိရင်ညံ့တဲ့အခါရှိတယ်မညံ့တဲ့အခါရှိဒါကိုလုပ်လို့ရလားမရဘူးအမဘရာဖတ်ဘူးတဲ့လူတွေသိနိုင်မယ်။ရသဗျာသာဝတိပြီပါဝါဆိုးတာဒီပေါင်း20နဲ့ကနေဝါဆိုးတယ်။အဲ့ဒီသာဝတိမျိုးကဘလို့ဆိုးတယ်လဲဆိုတော့ကောင်းတာတော့ပဲလူတွေကသိနေကြ။သာဝတိမျိုးမှာဘလို့ဆိုးတယ်လဲဆိုရင်ဘာလားနှက်ခန္ဓာလို့ခေါ်တယ်။လူမိုက်တွေရဲ့နှက်ခန္ဓာပွဲတစ်ပိတ်တစ်ခုသာဝတိမျိုးမှာစဉ်းကျင်ပါတာချင်းไอ้บ่าวสีไหลพี่รสเสียจะสู้จะมาจาโอมนาตานี่ปล่อยจะพญาเนี่ยตังการิอ่ะไอ้ป่วยอ่ะ9แยกจ๋าเลยถ้าจะว่าพญาเนี่ยตังการิจีอยู่ได้โพระวาทาวินิก็ชิมยารู้สุขไม่จั่วจาเนี่ยจ้องมาเว้ยนี่ตรุสมบุไปอ่ะมั้ย9แยกพญาชี้ลงเนาะคุกิติมาแล้วจีมโนป่วยขอดล่ะတော့ดีกว่าจีอ่ะโนนี่ล่ะว่าเนี่ยအဲ့လိုဘာလာနေကပွဲဆိုရအရင်မှာဘုရားလက်ထက်မှာကိုရှိခဲ့တယ်။ဒါတွေကသူတော်ကောင်နဲ့မဆိုင်ဘူး။ကိုဘဝဉာဏ်ကမကောင်တဲ့လူတွေရှိရင်ဒီလိုပဲခံရမှာ။အကုသိုလ်နဲ့လည်းမဆိုင်ဘူး။သူတို့လုပ်ရနဲ့ဆိုင်။သူများလုပ်တာလည်းပဲကိုမခံရဘူးဒီလိုမဟုတ်ဘူးခံရတယ်။ကိုဖိုးရမိမို့ပဲမလို့သူနာတော့တော့ကိုလည်းပူပါပဲ။တော့ဘာပဲဟုတ်တယ်မဟုတ်လားကိုအိမ်ကလောက်နာမဟုတ်ပြီပဲလို့သူအိမ်ကလောက်နေကိုပစ္စည်းပါမှာပဲအမိကမိပဲလေဆေတုကလည်းဆေတုကကိုလုံးမကိုဆိုတာကအဓိကဟာကိုပြောတာနော်ကံကအေးချုပ်ဆိုတာကိုလုံးတာပဲကိုရတယ်လို့ပြောတာအဓိကကိုမလုံးပဲနဲ့ခံရတာရှိတယ်ကိုလုံးတာတော့မဟုတ်ဘူးသူများလုံးတာတွေကိုလောကမှာတပြေးတဲ့နေ့တည်းရတဲ့တောက်ဆွေညခံရတဲ့အဲ့ဒါလေးအဲ့ဒီမှာသွားပြီးတော့ညင်ညူမနေနဲ့တော့ညင်ညူလို့ရတော့ပေါ်ပါရှိသေးတယ်ဗျာဒီဒုက္ခတွေ့ပါမယ်အဲ့လိုပဲနှလုံးသွေးရမယ်နော်အားတို့မကောင်းခဲ့တော့